ရွှေရောင်မှပြန်လည်ကြိုးဆိုလိုက်ပါရယ်ဒီနေ့မှာတော့စစ်ဘက်ဆိုင်ရာတီထွင်မှုအသစ်တွေကတချို့ကိုဖော်ပြပေးသွားမှာပါဒီစစ်ဘက်သုံးစစ်ပစ္စည်းတွေကတော့အစင်းမြင့်တယ်လို့ပြောနိုင်တာလေအနာဂတ်ရဲ့စစ်ဘက်ဆိုင်ရာတီထွင်မှုတွေရဲ့သမိုင်းအစလို့ပြောလို့ရပါမယ်ဒါတွေကတော့ကုညီကယ်ဆယ်ရေးလိုနေရာတွေမှာအပြင်အခြားသောစစ်မြေပြင်လိုအပ်ချက်တဝန်တွေကိုလူသားထိခိုက်မှုများရှော့ချနိုင်ဖို့အတွက်ရည်ရွယ်ထုတ်လုပ်လိုက်ကြတာပါဒီစစ်ဘက်သုံးစစ်ပစ္စည်းတွေကတော့ရန်သူကိုကာကွယ်ပေးနိုင်တာတဲ့ပို့တဲ့စစ်ပစ္စည်းတွေပါဆိုတော့စိတ်ပါဝင်စားသူမိတ်ဆွေများအနေနဲ့အဆုံးထိလိုက်ပါကြည့်ရှုပေးကြဖို့တောင်းဆိုပါသည်ခင်ဗျကျွန်တော်ကတော့ရွှေရောင်ဟာအခုလိုစိတ်ဝင်စားစရာဗီဒီယိုတွေနဲ့ဆက်လက်နဲ့ပစ္စည်းများစစ်ဖက်ဆိုင်ရာအကြောင်းအရာများအပြင်အခြားသောဘုဒ္ဓရာဆိုင်ရာအကြောင်းအရာများကိုရှာဖွေစုစည်းတင်ဆက်ပေးနေတဲ့ကိုပီဆိုပဲဖြစ်ပါတယ် Crime and Mission Master Family Crime and ဂျူဂယ်များစုကစစ်ဖက်ဆိုင်ရာဆက်စင်ရေးအတော်များများမှာလင်းမြန်စွာပဲအသုံးဝင်လာတဲ့မောင်းသူမဲ့ရင်းများဖြစ်ပါတယ်အကြောင်းကတော့ဒီရင်တွေကိုအသုံးပြုခြင်းဖြင့်တိုက်ခိုက်မှုများကြကအသေးပြောင်များမှုတွေကိုတတ်နိုင်သမျှနည်းအောင်လှုံ့ဆော်ပေးနိုင်လို့ပဲဖြစ်ပါတယ်မိတ်ဆွေတို့သိကြတဲ့အတိုင်းပဲဒီရင်တွေကမောင်းသူမဲ့ရင်းတွေဖြစ်တာကြောင့်အဝေးထင်းစနစ်နဲ့ပဲမောင်းနေရတာပါ Tablet Smartwatch ဒါမှမဟုတ်တခြားသောထိန်းချုပ်ရေးကိရိယာတစ်ခုခုကိုအသုံးပြုပြီးလူတူကထိန်းချုပ်မောင်းနေရမှာပါဒီရင်တွေကစစ်စင်ရေးမရှင်တော်များများမှာကင်းထော်ထော်လန်းခြင်းနဲ့ကယ်ဆယ်ရေးမရှင်များအပြင်ဆက်လက်နဲ့ပစ္စည်းများတနေရာမှတနေရာသို့တည်ယူပို့ဆောင်ရေးမှာလည်းအသုံးဝင်လာပါတယ် Prime တဲ့ရင်များစုကိုအဓိကအဖြစ် Mission Master HD Mission Master CHD Mission Master SP ဆိုပြီး၃မျိုးရှိပါတယ် Mission မျိုးမျိုးတွေအဝေးထင်းစနစ်အပြင်အလိုလျောက်လည်ပတ်နိုင်တဲ့စနစ်၂မျိုးစလုံးအသုံးပြုနိုင်ပြီး Mission Master SP ဟာအလဲချိန်1000 kg အထိတည်ဆောင်နိုင်ပါတယ် Version 62GB မိတ်ဆွေတို့ကိုမြင်လိုက်တာနဲ့ဘလို့နာမည်အလွယ်ပေးမလဲကျွန်တော်နဲ့အလူချင်းတူမယ်ဆိုရင်တော့ခွေးဆက်ရုပ်လိုအမည်ပေးမိမှာပါဒီခြေထောက်လေးချောင်းပါတဲ့၄000ပုံစံဆက်ရုပ်ကိုအစင်းမြင့်ဆက်ရုပ်တွေတီထွင်လေးရှိတဲ့ Ghost Robot ကထုတ်လုပ်ခဲ့တာပါ Version 62GB တို့ခေါ်တဲ့ဒီဆက်ရုပ်ကိုထောက်လန်းရေးရှာဖွေရေးနဲ့ကေဆယ်ရေးမရှင်များမှာအသုံးပြုဖို့အတွက်ထူးခြားတဲ့ရွှေစားနိုင်မှုနဲ့အတူနောက်ဆုံးမနည်းပညာများကိုလည်းထည့်သွင်းတိစောက်ထားပါတယ်၎င်းရဲ့ထူးခြားတဲ့အချက်တွေကတခုကတော့ခြေထောက်လေးခုပါရှိပြီးအမျိုးမျိုးသောမြင်မျက်နှာသွင်းမြင်နဲ့အခက်အခဲတားဆီးများကိုသာမကလှေကားတင်များကိုတော့တတ်နိုင်ခြင်းကဲ့သို့သောထူးခြားတဲ့လုံဆောင်နိုင်ခြင်းတွေပါရှိပါတယ်သူရဲ့ထူးခြားတဲ့လုံဆောင်နိုင်ခြင်းတွေတဲ့မှာRifle ပါဝင်6စစ်ဖက်3စစ်ပစ္စည်းများကို Mission Lower Chat များပေါ်မူတည်ပြီးအလေးချိန်22ပေါင်အထိတည်ဆောင်နိုင်ပါတယ်။ဒီစွမ်းဆောင်ရည်တွေနဲ့အတူပဲလုံခြုံရေးတပ်ဖွဲ့တွေနဲ့အတူကင်းလှည့်ခြင်းကဲ့သို့သောလုပ်ငန်းများနဲ့စာဝေးလုပ်ငန်းများကို UK ရဲ့ကာကွယ်ရေးဝန်ကြီးဌာနမှအသုံးပြုနေပြီဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့သိပ်မဝေးတော့တဲ့အနာဂတ်ရဲ့စစ်မြေပြင်အတော်များများမှာ Fashion 60ဟာလူသားတွေနဲ့အတူတာဝန်ထမ်းဆောင်ရင်းလိုအပ်တဲ့အကူအညီများစွာကိုထောက်ပံ့ပေးမယ်အစစ်မြေစစ်ပစ္စည်းတွေကတခုဖြစ်လာမှာပါ။Black Hornet PIS Black Hornet PIS ကတော့ American စစ်တပ်မှာအသုံးပြုနေတဲ့ကမ္ဘာအသေးဆုံးစစ်စင်ရေးတုံးဒရုန်းတစ်ခုဖြစ်ပါတယ်1.2အောင်စအလေးချိန်ထဲပုံပုံပေါ်ပါပြီးအိတ်ဆောင်အရွယ်စားမျှသာရှိတာကြောင့်အလွဲတစ်ခုတည်ဆောင်ရလွယ်ကူပြီးလက်ပေါ်ကနေလွှတ်တင်ပေးရတဲ့ဒရုန်းမျိုးစားပါ၎င်းဟာရန်သူအနေအတော်များများနဲ့မြင်ရတဲ့မျက်ကွယ်ထောင်းလိုနေရာမျိုးမှာအပြင်အခြားသောအနေရရှိစေနိုင်တဲ့လှုပ်ဝက်နေရာများကိုကြည်လင်ပြသားတဲ့ဗီဒီယိုပေါ်ဝင်များနဲ့သတင်းဆက်လက်များကိုပြန်လည်ပေးပို့ခြင်းဖြင့်ဒရုန်းမြင်ရသမျှအရာတွေကိုသိရှိစေနိုင်ပါတယ်ကစားစရာအရွယ်မျှသာရှိပြီးကြစ်လက်သေးတဲ့ဒီဒရုန်းဟာအခြေခံအဖြစ်တော့ Helicopter အသေးစားနဲ့အဆင်တူပါတယ်သိငယ်တဲ့အရွယ်စားနဲ့အတူပြန်သွင်းချိန်25မိနစ်ခန့်ရှိပြီး၎င်းကိုတမိုင်ခန့်အကွာဝေးကနေပြီးထိန်းချုပ်မောင်းနေနိုင်ပါတယ်တမယိုးကျဒရုန်းတွေကိုတော့ရန်သူများအလွယ်တကူရှာဖွေတွေ့ရှိနိုင်ပေမဲ့ Black Hornet ကတော့ Radar ဖမ်းယူရခက်တဲ့ကိုးပြောစနစ်သိငယ်တဲ့အရွယ်စားနဲ့အတူ၎င်းပြန်တန်းနေတဲ့အချိန်တွေမှာပဲစုညံတန်းတွေကိုတက်နိုင်သမျှရှော့ချထားတာကြောင့်ရှာဖွေတွေ့ရှိဖို့ခက်ခဲစေပါတယ်ဒါကြောင့်မို့ Black Hornet PRS ကနေမြေဆောင်ကြီးထောက်လန်းရေးနဲ့တိုက်ခိုက်ရေးမစ်ရှင်တော်များများမှာအသုံးဝင်လာမဲ့စစ်ပစ္စည်းတစ်ခုလည်းဖြစ်နေပြန်ပါတယ်လုံးဟီမာတင် ONYH Exoskeleton အနာဂတ်စစ်ဝတ်စုံတွေဟာ Iron Man ဝတ်စုံတွေလိုဖြစ်လာမလားဆိုတဲ့မေးခွန်းအတွက်ဒါဟာနမူနာအဖြစ်တစ်ခုလို့ပြောလို့ရပါတယ်လုံးဟီမာတင် ONYH ကတော့လူသားလူရဲ့ခန္ဓာရင်းနဲ့ခွန်အားတွေကိုတိုးမြှင့်ပေးဖို့အတွက် AI နည်းပညာကိုအသုံးပြုထားပြီးခန္ဓာကိုယ်အောက်ပိုင်းရဲ့စွမ်းအားတွေကိုတိုးမြှင့်ပေးတဲ့ဝတ်စုံတစ်ခုဖြစ်ပါတယ်ONYH ဟာကျောင်းရုံးနဲ့ခြေတောင်များပေါ်မှာရှိတဲ့ PR တွေကိုတွန်းငံပေးခြင်းဖြင့်ထောက်ပံ့မှုပေးပါတယ်။၎င်းဟာအခြေခံအပြင်တော့မော်တာများနဲ့ပြုလုပ်ထားတဲ့ဝတ်စုံတစ်ခုဖြစ်ပါတယ်။၎င်းရဲ့လုံဆောင်မှုကတော့ဒူးနဲ့တင်မမှာရှိတဲ့အာယုံကံကိရိယာများဟာအသုံးပြုသူရဲ့လှုပ်ရှားမှုတွေပေါ်မှာအခြေခံပြီးအချက်အလက်များကိုခါမှရှိတဲ့ထိန်းချုပ်ရေးမော်ဂျူးကိုပေးပို့ပါတယ်။ထို့နောက်မှာတော့၎င်းရဲ့ AI စနစ်ဟာအသုံးပြုသူရဲ့နောက်ထပ်လာမယ့်လှုပ်ရှားမှုများကိုခန့်မှန်းနိုင်ပြီးလိုက်ရောညီတွေစွာတုံ့ပြန်မှုပေးပါတယ်။ Exoskeleton တွေဟာလူသားအသုံးပြုသူများအတွက်ဉာဏ်သောလှုပ်ရှားမှုများအပြင်ပင်မနှွမ်းနယ်မှုများနဲ့အခြားသောလုပ်ငန်းဆောင်တာများအတွင်ထိခိုက်ဒဏ်ရာရရှိမှုများကိုတားဆီးပေးနိုင်မှာဖြစ်ပါတယ်။ Sakul Garian Azu Powered Azu
ဒါကတော့ Sarcos Guardian Isopowered Isuzu လို့ခေါ်တဲ့ဝတ်စုံနောက်တစ်ခုပါဒါတွေကိုကြည့်ပြီးမိတ်ဆွေ Iron Man ဝတ်စုံကိုမြင်အောင်မိသွားမှသိကြပါတယ်ဒါကတော့ Isoskeleton ထက်ပိုပါတယ်သူကလေးလံတဲ့ဝင်ကြီးစလဲတွေကိုပါ Martin တည်ယူနိုင်ပါတယ်ဒါတွေကိုလုံးဆောင်နိုင်ဖို့အတွက် Battery နဲ့အလွန်အားကောင်းတဲ့ Motor များအသုံးပြုထားပါတယ်ဂိမ်းနဲ့ကမ္ဘာမှတ်တမ်းများမှာတော့Guardian Isuzu ဟာအစွမ်းထက်ဆုံး Skeleton စရုပ်တစ်ခုဖြစ်ပါတယ်ဒါကအမေရိကန်ရဲ့ Sarcos Robotics ကထုတ်လုပ်ပြီးပေါင်နေရရှိတဲ့အလေးချိန်ကိုထိုဝတ်စုံကိုအသုံးပြုပြီးတည်ဆောင်မှာကထိုအလေးချိန်ရဲ့900ခန့်နှုန်းဝင်ကျင်တာအလေးချိန်ကိုခန်းစားရမှာပါဒီဝတ်စုံကိုအသုံးပြုပြီးအလွန်လေးလံတဲ့ဆက်လက်နဲ့ပစ္စည်းများမောင်းတင်တဲ့ယူရမှာအဓိကထားအသုံးပြုနိုင်တယ်လို့ယူဆလို့ရပါတယ်အခုနဲ့ဆက်ပြီးခဲ့တဲ့အရာတွေကတော့အနာဂတ်အတွက်စစ်ဖက်ဆိုင်ရာတည်တွင်မှုအသစ်တွေကနည်းပညာတချို့ကိုဖော်ပြပေးခဲ့တာဖြစ်ပြီးနောက်များမှာလည်းအခုလိုစစ်ဖက်ဆိုင်ရာပစ္စည်းများစစ်ဖက်ဆိုင်ရာအကြောင်းအရာများနဲ့အခြားသောဝိဥရဆိုင်ရာအကြောင်းအရာများကိုရှာဖွေစူးစိတင်ဆက်ပေးနေမှာပဲဖြစ်ပါတယ်အဆုံးထိလည်းပါကြည့်ရှုပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာများနဲ့ပတ်သက်ပြီးဝေဖန်ကြံပြုချက်များပြီလိုပါကကွန်မန့်ကိုသာအရောက်နှက်နှက်ကြပါလို့နှွေးထွေးစာနဲ့ဖိမှန်တကပြုလိုက်ပါရယ်နောက်လာမယ့်ဗီဒီယိုများမှာပြန်လည်ဆုံတွေ့ကြပါစို့လို့ပြောရင်းနှုတ်ဆက်ပါရစေကျွန်တော်ကတော့ဒီဆိုပါ